ကျွန်တော်တို့ကလာတူမှာထမ်းဆောင်နေရတယ်ဒါပေမဲ့ကလာတူထမ်းဆောင်မှုလောလောဆယ်ကလာတူမှာပြည်ပြောင်းလဲနေတော့တော့နံပါတ်1လူကျင်တာပဲဒါပေမဲ့ကျွန်တော်တို့မိဘကောင်းလူကြီးကောင်းတွေသွားသွားရရရရှိရှိကြည့်ရပါတယ်ရရှိကြည့်ရတဲ့ခါမှာကျွန်တော်တို့အရင်စကန်နေဖြစ်ဖို့ရေဘာဘူတွေဒီစီဘူတွေဖြစ်ဖို့အတွက်ကျွန်တော်တို့ကရည်ရွယ်နေတယ်အဲဒါကဟိုဘယ်လုပ်ငန်းမှာရည်ကြီးတော့ မြေမြေလျှက်စက်လျှက်စက်လုပ်ငန်းလေးအကြီးတွေကိုကျွန်တော်တို့ရွှေတောင်ရံဘောမီမှာမီလင်းကြိုင်ဆိုတဲ့နေရာမှာကျွန်တော်တို့မြန်မာနိုင်ငံမှာလျှက်စက်နဲ့ပတ်သက်ပြီးအကြီးဆုံးဖြစ်တဲ့မဂါဝတ် 1,000 ရပြီဆိုတော့เนี่ยကျွန်တော်အကြောင်းအရာတွေကပြောစရာမလိုတော့ဘူးဒေဗလော့ဖြစ်တော့ဒါကြောင့်အဲဒီခုနဒီစီဘူလိုလိုဒီစီဘူဖြစ်လို့ချင်းကျွန်တော်ရန်ချက်တာတွေပါတယ်အကုန်ပါလာမယ်သူနဲ့ဆက်နွယ်တဲ့နောက်ဟိုဘောပထိုကက်မီကယ်ကွန်ပလက်စ်တွေအကုန်ဖြစ်လာမယ်နောက်ကအစည်းအဝေးတွေစီဝါရေးဇုံတွေဖြစ်လာမယ်မွေးမြူဇုံတွေဖြစ်လာမယ်ပြည်တွင်းရေးမှုနဲ့မှုတွေရောလုံနိုင်မှုအတွက် အခြေခံအဖတ်စထရက်ချာတွေကျွန်တော်တို့မှာအတိုင်းမှာအကုန်ပြည့်စုံပါပဲကျွန်တော်တို့အတိုင်းမှာမြန်မာကပြောဆိုကျွန်တော်ပြောတဲ့ဒီစီဘူလိုဟာမျိုးဖြစ်လာပြီဆိုတာနဲ့ဂျန်နာရီယာအသီးတရာအညာလိုပဲဂျန်နာရီယာပြောစရာမလိုဘဲနဲ့အတွက်သူအော်တိုမက်တစ်ဖြစ်လာမှာ